Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့ August 2ရက်နေ့ညပိုင်းနောက်ဆုံးရသတင်းတွေကိုကျွန်တော်တင်ဆက်ပေးခြင်းပါတယ်ဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ရဟရင်ပြတ်ကျပြီးတော့ဒီစစ်ကောင်စီ3ရောက်ပေါ့နော်မြေရောစာဖြစ်သွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်စစ်ကောင်စီတောင်ပိုင်းတိုင်းလေးတက်ကွက်ကဲမှုဌာနချုပ်မှုဘိုချုပ်စိုးတင်လည်းနဲ့လေရင်မှုနှစ်စုစုပေါင်း3ဦးရှေးရက်စစ်မြေပြည်သူပြန်တန်းရရဟရင်တက်စင်ပြတ်သဖြင့်တေဆုံးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်တက်ပြီးပြီးချင်းပြတ်ကြတာတဲ့ရှေးရက်စစ်မြေပြည်မှာလူသွားတယ်ဖို့လုပ်နေတာပါဟုလေးတက်သတင်းရင်းမြစ်ကပြောဆိုပါတယ်အဲ့တော့တက်ချင်းပါပဲပြတ်ကြပြီးတော့မသားဖြစ်သွားတယ်ပေါ့နော်တော်တော်လေးကိုကောင်းတဲ့သတင်းဖြစ်ပါတယ်နော်ဒါကတော့ဒီပြတ်ကျသွားပြီးတော့ပြတ်ကျတဲ့နေရာမှာတခါတည်းမျိုးစာဖြစ်သွားတဲ့လူတွေဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီကလောက်ကင်စေးရုံကိုဘုံကျဲလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မနေ့ကလည်းတင်ခဲ့တယ်ဒီကျော်စိုးကလာရှုကဒီသူတို့ရဲ့ဂရင်တရားကိုတော်လိုင်းတက်တွေဝင်စီးတဲ့ဟာကိုသူကတရားမများတာဘူးဘာညာကွက်ကွက်ပြောနေတာပေါ့နော်အခုဒီမှာဆိုရင်လောက်ကင်မျိုးကိုဘုံကျဲထားတာပေါ့နော်ဒီမှာညစ်စစ်စစ်ညက်ကိုကြေလို့ပေါ့နော်မတိဆုံးသွားရလူလည်းရှိတယ်ပေါ့နော်ဒီကြောင်ကနေဘုံကျဲတာမြို့လေကောင်ဆေးရုံကိုကျဲတာပါတဲ့တေတာ10ဦးကျော်တယ်လို့ကိုကန့်ရဲဘော်ကနေသိရပါတယ်တဲ့အဲ့တော့လေဒီမှာပေါ့နော်ဆေးရုံကတော့ရစရာမရှိဘူးပေါ့နော်အထက်မြင့်ကြီးโอเคနောက်ထပ်သတင်းတစ်ပုဒ်ကတော့လာရှူယာမခါကာကင်းစခန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အင်အား100ခန့်စတင်လက်နက်ချဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်အဲ့ဒါတော့ဘလို့ရေးထားလဲဆိုတော့ဆေးရုံမှာခံပြစ်နေတဲ့အဖွဲ့ကလက်နက်ချပြီးတဲ့200ဝန်းကျင်ပါမယ် MNDA ကထိန်းသိမ်းထားတယ်စက်ပြီးသူစီပေါ်နေတယ်ဆိုတဲ့ dream ဖြစ်ပါရဲ့เนาะအဲ့တော့သူတို့ဒီလက်နဲ့ချပြီးတော့ဘယ်လိုမျိုးလမ်းဖြူလှင့်ပြီးတော့လက်နဲ့ချလာလဲဆိုတဲ့ video file လေးလည်း online မှာပြတ်နေတယ်ဗောနော်အဲ့တော့ဒီမှာလည်းကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်เนาะစံတော့ရရင်ဆိုတော့ねကြည့်ကြည့်ပါအောင်အမစီးအောင်တက်ပြီးတော့ဒီဒဏ်ရတဲ့လူတွေဗောနော်သူတို့လည်းမှာဘာမှမဖြူဘူးတော်โอเคဘာမှမဖြူဘူးတော်တယ်ခေါ်လိုက်တော့ဖွင့်ကျိုးချီတာဘာညာမရှိဘူးเนาะအဲ့တော့เนาะစစ်ကောင်စီတက်ကပြောလိုက်လက်နဲ့မချပါနဲ့လက်နဲ့ချရင်ဘာဖြစ်လဲတို့ကအေးအေးမြေဘာညာလုပ်နေတာပေါ့เนาะလက်နဲ့မချရင်အသက်ဆုံးရှုံးဝင်ရှိရင်เนาะအဲ့တော့ဟိုသတင်းဌာနတစ်ခုကပြောသလိုပေါ့เนาะတို့ကတကယ်ပဲပေါ့เนาะလေးစားရပါတယ်တကယ်ပဲသူရဲကောင်းဖြစ်ပါတယ်လို့ပြောတဲ့လူဆိုရင်အဲ့ဒါမရှိတော့သိပြီတည်တဲ့လူပဲသူရဲကောင်းဆိုပြီးပြောတာပေါ့เนาะဒါကတော့ဆုံးမချက်ပန်ကန်ဆိုဖြစ်သူတို့လက်နဲ့ချလို့ပေါ့နော်သူတို့အသက်မဆုံးရှုံးလို့ပေါ့နော်တက်ကူညံဆောင်ဆိုတာဒီညံမှာတကယ်ရေးပါရနော်စကပုံးကကျဲနေတာမဟုတ်ဘူးသူခံရလူရောဓာကြီးတွေလက်နဲ့မချရင်ဘယ်လိုဖြစ်မလဲโอเคကျွန်တော်နောက်ထပ်ဒီနေ့တစ်ပုတ်အနေနဲ့ပေါ့နော်ထီးကြိုက်မောင်းတော့မှာဒီရှေ့ထမ်းနေပြန်လာတဲ့ PDF တွေတက်ရင်းနေပေါ့နော်ဒီ P2P သားတွေကဘယ်လိုမျိုးကြိုးဆိုကြလဲဆိုရဲဗီဒီယိုဖိုင်လေးချက်လောက်ကြည့်ကြည့်အောင်နော်ကဲမဒရုန်းနဲ့ကိုတီချိုက်ပေးထားနော်အဲ့ဒီ TJ ဖတ်မှာပေါ့နော်စစ်ကောင်စီကင်းစင်နေပြီဆိုပြီးတော့ NUG ကကြော်ညာလိုက်ပါပြီနော်ကဲပြာမသွေးပန်းလေးနဲ့ဆိုင်ကယ်နဲ့ကဲနဲရမုံနော်ကဲဒီနေ့မှာတော့မိုးမင်းမျိုးနဲ့ဒီထီချိုင်ဘက်ကပေါ့နော်မျိုးတွေမှာပြည်သူတွေကတော့အကောင်းတောင်းဖျားကြိုးစုံနေကြရပေါ့နော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဒီလာရှုရမခမှာပေါ့နော်ဒီတော်လိုင်းတက်ဖွဲ့တွေက short right drone အနေနဲ့ပြစ်လို့လုံးလုံးပေါ့နော်ဒီရမခတဲ့မှာတော်တော်လေးကိုအခြေအနေစိုးနေတယ်ဆိုတဲ့အကြောင်းပြောထားတယ်ကျွန်တော်မြေဗီဒီယိုတစ်ချက်လောက်ကြည့်လာအောင်နော်လက်ရှိချိန်ဒီလာရှုကဟောမရဘူးလေစိတ်ရပြီဘာညာကျင်ညာတယ်ဒါပေမဲ့လေစိတ်မှာဝင်ထွက်ဘာညာလုပ်တဲ့အဲ့နာဝင်တိုက်တဲ့တိုက်ပွဲလေးပြီးတော့ဗီဒီယိုရိုက်ပြတာတော့လွဲပြီးအဲ့နာမှာဘယ်သူမှယုံမထိုင်ရဘူးဘယ်သူမှယုံမထိုင်ရဘဲနဲ့ဘာလုပ်နေလဲဆိုတော့တိုက်စရာချုပ်ဝင်လုံးမှုကြိုးစားတယ်တိုက်စရာချုပ်ကလည်းအဲ့ဒါကိုခံချနေတယ်တောက်လျှောက်ကိုရှင်မတဲပြီးပြန်ဖြုတ်ဖြုတ်နေတယ်ပေါ့တောက်ဖြုတ်တော့ပျော်ထဲဖြုတ်နေတယ်အဲ့တော့သို့တော့တိုက်စစ်နာချုပ်မှာလည်းအားနေချင်ရှိနေတယ်အားနေချင်ရှိနေဘာလို့ဆိုတော့ drone တွေကိုတောက်ခံထားနိုင်ရင်ပဲ shot light တွေကိုတောက်ခံမှုခက်တယ် shot light တွေပြီးတော့ sniper shot light တွေနဲ့ sniper တို့ဒုက္ခပေးတယ်ပေါ့က drone မကြောက်ရတော့ဘူးပဲ shot light တွေနဲ့ sniper တိုက်စစ်နာချုပ်ကိုအကြီးကျယ်ဒုက္ခပေးနေတယ် shot light တွေနဲ့ sniper ကြီးကျယ်ဒုက္ခပေးတယ်ဟိုကလူရဲတက်လုံးတယ်လူရဲတက်လုံးတာကိုလက်နဲ့ချင်းထုပြီးခြုံထားလို့ရပြီမြေရှော့ရုံးနဲ့စတိုင်ပါကြတော့ခင်ဗျာကြာကျင်နေတဲ့ခြာတော့ခင်ဗျာစနိုက်ပါကြတော့တိတ်ပြတာပြီးတော့တရုတ်ကနေရတဲ့လက်နက်ကောင်းစားလက်နက်တွေအဲဒီစနိုက်ပါကောင်းစားလက်နက်တွေ
မြန်မာစစ်တပ်မှာတော့မတုံးနိုင်တဲ့စနိုက်ပါမျိုးအဲ့ဒီ MND တွေတုံးထားတယ်ပြီးတော့အဲ့ကောင်တွေခေါ်ပြီးစစ်သင်္ဘောပေးခံထားရတယ်ဒါတွေရှိတယ်ဒါတစ်ချက်ပေါ့နော်နောက်တစ်ခုကတာကောတို့ထိုးချတော့မှာပေါ့နော်လာရှုမှာရှိတဲ့စစ်သင်္ဘောကဘာဖြစ်လာလဲဆိုတော့ရေရှည်မှာဒီတိုင်းဆက်သွားရင်လေလာရှုကလူတွေကတောက်ခံထားရမယ်စစ်တီတွေတောက်ခံထားရမယ်သဘောဖြစ်တယ်မတောက်ခံနိုင်လို့အကြွေပြိုသွားရင်ဘာဖြစ်မလဲဆိုတော့ MND တွေကအမှလုံးဝအွန်လိုင်းလွှတ်တော့မှာသူတို့နိုင်သွားခဲ့တာနဲ့မြတ်လာရှုသူတို့ရသွားတဲ့နဲ့အမြသူတို့ရဲ့ဒီကောနောက်မှာတေးဆုံးသွားတဲ့တောင်းနဲ့ချီသေးတဲ့ကိစ္စတွေသူခေါင်းထဲမှာမထားတော့ဘူး။ဘာလို့ဆိုတော့အင်အားပိုတောင်းတင်းသွားလိမ့်မယ်။ဘာလို့ဆိုတော့သူ့အောက်မှာလာပူးအောင်မဲ့လူတွေပုံများလာ။အဲဒါကြောင့်ကောနစစ်တပ်အနေနဲ့ကလည်းဒီကိစ္စမှာတော်တော်ပြင်ရမယ်။ပြီးတော့လက်နက်ရိတ်ခါလက်နက်နဲ့ရိတ်ခါကြည်စံမလောင်းကားမှုနဲ့ရိတ်ခါကိုတက်ကလုံလောက်အောင်ချပေးနိုင်မှုလိုတယ်။စစ်သားတွေကစိတ်ထက်ပြပြချင်းရရဲချင်းမရှိဘူးလုံးဝမရှိဘူး။ဆော်မယ်ဆိုတာကြီးပဲ။ဒါပေမဲ့လက်နက်နဲ့ရိတ်ခါကိုတော့လုံလောက်အောင်ချဖို့လိုတယ်။ချတဲ့နည်းလမ်းကတော့တက်ကသူ့အတူစီစဉ်ရမယ့်ကိစ္စပေါ့။ကျွန်တော်ကိစ္စမဟုတ်ပါဘူး။အဲ့တော့တမရဘမှာတော့အဲ့ဒီဟာတွေကျန်တဲ့စိတ်တဲ့ပိုင်းဆိုင်မှာယူရင်းပြီးယော့ချယော့ချတော့တာမရှိသေးဘူးလို့သိရတယ်လာရှုကအဲ့တော့ဒီနေ့ကျတော့လာရှုဒီအမ်အန်ဒီရဲ့လက်အောက်ကိုအလုံးစုံကျဆုံးသွားခြင်းလုံးဝမရှိသေးဘူးကဲသူကတော့စိတ်တဲ့ကျဆင်းတော့ခြင်းမရှိသေးပါဘူးပြောနေတာပေါ့နော်အဲ့တော့ဒီနေ့မှာတော့မြင်တဲ့အတိုင်းပဲဟိုမှာ200ကျော်လက်နဲ့အလင်းဝင်ပြီးတော့အလံပြူတွေထောင်ပြီးတော့နော်ဒုက္ခတွေနေတဲ့ဟိုမှာတိုင်ရရလူတွေနဲတာမဟုတ်ဘူးနော်ခုနဗီဒီယိုဖိုင်ထဲမှာအားလုံးကြည့်ခဲ့ပြီပေါ့နော်အဲ့တော့ဘယ်လောက်ထိစိတ်နဲ့ပြည့်ရင်းနေလဲဆိုတော့ဒါကြည့်ရင်သိတာလေနော်တို့ဘက်ကသာရှောက်ပြောနေတာဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်နောက်ဆုံးမှာတော့ဒီညီကုံစိတ်လို့ရှားဖွယ်ပေါ့နော်မြန်မာနိုင်ငံကနေဒီဘက်ကိုဘလို့ရောက်လာလဲဆိုတော့အကြောင်းနေပြီးရယ်သူ့ရဲ့လုပ်ငန်းစဉ်တွေပြောထားတဲ့ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်ကြည့်အောင်နော်69ခုနှစ်မှာဖန်ဒီပုံမှန်905နဲ့ကျွန်တော်ကဖန်စီခံထားတာဖန်စီခံပြီးတော့ထောင်တန်းစုစုပေါင်း6နှစ်နီးပါးပေါ့ကျွန်တော်ချထားတာဆိုတော့ကျွန်တော်အဲ့ဒီနေ့ဆက်အနာသိမ့်တဲ့အချိန်မှာကျွန်တော်ကကော့တောင်းထောင်ထဲမှာနိုင်ငံရေးကျင်းသားဖြစ်ရှိနေပါတယ်အဲ့ချိန်မှာထောင်တဲ့နှစ်နှစ်ကျော်ကျော်လောက်ရှိပြီပေါ့ဆိုတော့ဒီရသမြသတင်းချက်လက်တွေနဲ့ဒီထောင်အနာပိုင်းတွေကိုကျွန်တော်ညှိနှိုင်းပြီးတော့ပေါ့နော်ထောင်ထဲမှာသတင်းကြည့်ဖို့ကျွန်တော် TV တွေပါညာလေးရထားတာဆိုတော့ဟိုအနာသိမ့်လိုက်တာတွေရောနောက်ဆက်တွဲဖြစ်လာနိုင်တဲ့အခြေအနေတွေရောကျွန်တော်သိနေပါတယ်ထောင်ထဲမှာရှိနေပြီပဲပေါ့နော်ပြည်ထောင်ဝန်ထမ်းတွေကိုယ်တိုင်ကလည်းကျွန်တော်ကိုအားကိုးကြည့်လဲရှိကြတော့ကျွန်တော်သိချင်တဲ့အချက်လက်ပိုင်းဆိုင်ရာတွေတဲ့တဲ့ဘိုင်းဆိုင်ရီသူတို့ကူညီပေးနေတာလည်းရှိတော့တော်တော်များများကိုကျွန်တော်တီးခဲ့တယ်ကျွန်တော်လွတ်ခဲ့သည်ရှိတော့ကျွန်တော်ဘယ်ကနေဘာဆလုပ်ရမလဲဆိုတော့အများအားနေစဉ်စဉ်းစားနေခဲ့ပါတယ်အဲ့ဒီကနေပြီးတော့ဘလုံကြောက်ဘလုံကြောက်ဒီရှေ့တန်းစစ်မြေပြင်ကိုနည်းနည်းဆက်တဲ့နေရာပေါ့လေ green နေမှာရောက်ရှိနေရတယ်နည်းနည်းပြပြပါဦးဟုတ်တယ်ဗျကျွန်တော်ကအနာသိပြီးတစ်နှစ်ကျော်ကြာမှကျွန်တော်ထောင်ထဲမှာစုစုပေါင်း3နှစ်ခွဲနေပါနေပြီးတော့မှကျွန်တော်ကလွတ်ရစီလို့လွတ်တယ်ပေါ့ဒါပေမဲ့လွတ်ရစီတော့လည်းပဲကျွန်တော်ကိုသူတို့ကခြေချုပ်ပုံမှန်ဆိုတာနဲ့ထပ်ပြီးတော့အမှုဖွင့်တယ်မှုဖွင့်ပြီးတော့ကျွန်တော်ကမြို့နယ်ကျော်ပြီးတွားခွင့်မပြုဘူးနှစ်နှစ်သူကကန့်တက်လိုက်တယ်မြို့နယ်ဆိုတော့ကျွန်တော်တောင်တကူမြို့နယ်တွေကနေကျွန်တော်ဘယ်မှမသွားဘူးပေါ့နှစ်နှစ်တော်တင်ပေါ့နော်မြို့နယ်ထဲမှာပဲနေရပဲမြို့နယ်ကျော်သွားရင်သူတို့ computer ဆိုရှာမှာသွားရပဲဆိုကျွန်တော်တောက်လျှောက် share room နဲ့စောင့်ကြည့်ပြီးတော့အရှိမအောင်ခင်းချပြီးသူတို့နေခဲ့တာပေါ့နေခဲ့တော့ကျွန်တော်ထောင်းလွတ်ပြီးတော့၈လလောက်ထိကိုကျွန်တော်ကြစ်ကြစ်လေးလေးနဲ့အတူတူတိတ်တိတ်နေတယ်ပေါ့တခါလကြလဲယူဂျီအောင်ဆောင်ရတာပေါ့ယူဂျီအောင်ဆောင်ရဆိုတာအာတန်ငယ်ယူပဲစိတ်မဝင်စားတော့တရားအိနေကနေယူကျွန်တော်ဒီကောင်နေမကြားကြအောင်ပေါ့တန်ငယ်စိတ်မဝင်စားတော့ပါပုံစံမျိုးပေါ့ဗျတခါလေးလဲဘောင်းမီတိုကြီးနဲ့အင်ရှိထွက်ပြီးတော့ဘဲတွေကြောင်းပြတာမျိုးပါမျိုးပေါ့ကျွန်တော်ကစိတ်လုံးဝမပါတော့တဲ့ပုံစံမျိုးတင်းမင်းတကာကိုကျွန်တော်ကသူတို့ဆိုင်ဝါလွင်ပြီးတော့သူတို့စိတ်မှာ၈လလုံးလုံးကျွန်တော်ဟာစိတ်တကြသွားပြီဒေါ်လာကြီးထဲမှာကျွန်တော်မပါဘူးဘယ်မှလည်းတွားခွင့်မရဘူးသူတို့ကအဲဒီပုံစံပုံရွှန်းတွင်းပြီးတော့ကျွန်တော်ကကျူပြီးတော့တော်လိုင်းအင်အားစုတွေကဒီဖလိုမမန်းတို့ KNU တောင်ရှိတို့3-5လလောက်ကလေးကကျူပြီးတော့ကျွန်တော်ညှိပြီးတော့ဒီတကြံအကျိုးနေ့မှာကျွန်တော်တို့လူညွေး gap ဖြစ်တဲ့အချိန်21မှာပဲ2022မှာ2022မှာကျွန်တော်က21ဟိုမှာလွတ်တာကိုကျွန်တော်က2022တကြံအကျိုးနေ့မှာကျွန်တော်ကဒါကျွန်တော်ထောင်းလွတ်ပြီးတော့7လလောက်ရှိသွားပြီအဲ7လလောက်5လ6လလောက်ကျူပြင်စင်တာပေါ့တကြံအကျိုးနေ့မှာကျွန်တော်ထွက်ဖို့ကိစ္စအောင်တို့လည်းအကုန်လုံးလမ်းကြောင်းနေအကုန်ချိတ်ဆက်ပြင်းနေ4-5လလောက်ကျွန်တော်ကြစ်ကြစ်လေးနဲ့ဆိုတူတူတည်တည်ဒီကြံကြိုနေသူတို့တောက်ကြစားကြနေမှာကျွန်တော်အခါကကျွန်တော်ရဲပေါ့ကျွန်တော်ရဲဦးဆောက်ရှောက်ရှိတော့ကျွန်တော်ကြံမန်တပ်ခဏတော့ကြည့်ကျင်နေပေါ့နော်ဘောမီတူလေးနဲ့ဆိုအားသွားပါပေါ့အဲကြံမန်တပ်တော့ကြည့်မယ်ဆိုပြီးတော့ကျွန်တော်ဘောမီတူလေးနဲ့ထွက်လိုက်တာအဲတက်မှဒီထဲရောက်သွားတာပေါ့သူတို့ဘက်ကတွေ့ဝိုက်ပြီးတော့ကျွန်တော်လာစတော့စင်ငယ်ဟန်တွေကလောက်ပြီးတော့ကျွန်တော်ကဲထုတ်သွားတာပေါ့နော်ကြိုးတီးပြင်ဆင်ထားတာပေါ့ပြင်ဆင်ပြီးတော့လုပ်ပြီးတော့ကျွန်တော်တက်မှတက်ကနေပြီးတော့ထိုင်းနိုင်ငံဘက်ကိုကျွန်တော်ရောက်ခဲ့တယ်မိသားစုပါတခါလေးခေါ်လာတာပေါ့မိသားစုကတလန်ကျွန်တော်တလန်တပရိတ်တဲ့တနေမှာသွားစုံတာပေါ့တေချာစက်တနာစီစီမျိုးကျွန်တော်လုပ်ကြတာလုပ်လေပါအနေနဲ့မှမရှိပဲနဲ့အကုန်လုံးကွင်းမျိုးကျွန်တော်သွားနိုင်ခဲ့တာပေါ့ခဏတိုင်းမှာကျွန်တော်9လလောက်ကျွန်တော်နေလိုက်တယ်9လဆိုတာလေရောက်ရချင်းကိုပဲတက်ဆိုင်တဲ့တာဝန်ရှိသူတွေကိုဒေါ်လိုင်းတာဝန်ထမ်းဆောင်ဖို့ကျွန်တော်သတင်းပို့တာပေါ့နော်အဲပို့ပြီးတော့ကျွန်တော်နိုင်တဲ့လောက်ဒီဆိုရှယ်မီဒီယာနေပြီးတော့ psychological welfare အတွက်ကျွန်တော်ဝင်တိုက်တယ်ပေါ့
ဝင်ပြောပြီးတဲ့တရင်ချက်လေးလေးစုဆောင်ပြီးတဲ့နောက်ကရမုံငွေတွေစတင်ရှာဖွေပြီးနေကျွန်တော်ဘဲစက်တာနေပြီးတော့ကျွန်တော်ပါဝင်ထမ်းဆောင်ဖို့အတွက်လိုအပ်မလဲဆိုတော့ကျွန်တော်စူးစမ်းလေ့လာတယ်ပေါ့ဒေါ်လိုင်းအင်အင်အားစုခင်ချင်းတွေမှာဖြစ်တည်နေပုံတွေအဲလာရှိနူးဒေါ်လိုင်းရဲ့ဒေါ်လိုင်းတပ်ဖွဲ့ဝင်တွေရဲ့စီရေးပိုင်းဆိုင်ရာလက်ချင်းရေးပိုင်းဆိုင်ရာနောက်တစ်ခါနေမြေမှာခြေဆိုင်ပြီးတော့လှုပ်ရှားမှုဆိုင်ကျွန်တော်လေ့လာပြီးတော့ဘဲဟာကိုလွတ်ရအကောင်းဆုံးဖြစ်မလဲဆိုတော့ဆုံးဖြတ်ရွေးချယ်ပြီးတော့ကျွန်တော်အခုဂရင်းနီနေမြေတဲ့ကိုရောက်ရှိလာတာခုနှစ်လနီးပါးရှိသွားပြီဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီစစ်ဒီလွတ်တိုက်ပွဲတွေဖြစ်တဲ့နေရာပေါ့လေကျွန်တော်တော်လိုင်းအင်အားစုတွေရှိတဲ့နေရာတွေကများတယ်ပေါ့လေဟုတ်ကဲ့ကျွန်တော်ရှမ်းရှိမယ်ကျွန်တော်ကချင်ရှိမယ်ပြီးတော့ကျွန်တော်ဂရင်းနီရှိမယ်ပြီးတော့ကျွန်တော်ဒီရခိုင်ဘက်ရှိမယ်ပြီးတော့တလင်းတိုင်းတိုင်းဘက်ရှိမယ်ပေါ့လေဘယ်လိုကြောက်ခရနီကိုရွေးဖြစ်တာလေပရမတ်ချက်ကကျွန်တော်ရောက်ရှိနေတဲ့ထိုင်းနေရာနဲ့နယ်စပ်ချင်းနေတာတစ်ချက်တစ်ချက်တစ်ချက်ကဂရင်းဒီကရားပြည်နယ်ပေါ့ကရားပြည်နယ်မှာရှိတဲ့လူမျိုးပေါင်းစုံကအဲဒီတိမ်မွေ့တဲ့အဲဘာသာလူမျိုးမခွဲခြားဘူးသူတို့လူမျိုးစုအနွယ်စုအချင်းချင်းကြားထဲမှာလည်းပုံစံကားပြည်ဗမာစကားပဲပြောကြတယ်ပြီးတော့သူတို့မှာဘာသာရေးဆိုတဲ့အစွဲလူမျိုးရေးဆိုတဲ့အစွဲအနေပါတယ်ပေါ့နော်ရှိတဲ့လူလည်းရှိတော့ရှိမှာပေါ့ကျွန်တော်သိရတော့ကျွန်တော်လည်းဒီဒေတာကိုခုမှရောက်ဘူးတော့မဟုတ်2018လောက်ကလေးကကျွန်တော်ဖွံ့ဖြိုးရေးကိစ္စအနေနဲ့ကျောင်းလီလာဆောက်နေတဲ့ဒီကရကရရွာတွေမှာကျွန်တော်အိတ်ကက်စားခဲ့နေကြတယ်ဆိုတော့မိဆွေလည်းများနေများနေဆိုကျွန်တော်ကြောင့်လည်းတည်ပြီးသားကျွန်တော်ကလွန်ခဲ့တဲ့5-6နှစ်ကလေးကသူတို့နဲ့မိသားစုလိုနေခဲ့တယ်ဆိုတော့အဲ့တို့ဒီကိုယ်တိုင်ကအာကိုရီးယားပြေးသွားရင်တခြားနေရာမသွားဘူးသူရှိရမှမလာရင်စိတ်ဆိုးပဲပါညာနဲ့ခေါ်ကြတာပေါ့နော်ခေါ်ကြတော့ငိုရီးယားရေပေါ်ရေပဲစိတ်မိသားစုစိတ်ညီကိုမနမစိတ်လည်းရှိတာလည်းဖြစ်တဲ့ကြောင့်ကျွန်တော်ဒီဝင်လာဒီလိုနွင်းနွင်းထွေးထွေးပြူငါရှိတဲ့တိုင်းသားတွေကိုယ်တိုင်ကဒလီတစားအဲဖိတ်ကြားမှကျွန်တော်တို့တိုင်းသားဒေသမှာသူတို့နဲ့အတူညီကိုမနမစိတ်တဲ့လက်တွဲလို့ရမယ်နာဂတ်စီဇန်နဲ့အောင်မြင်ပါလိမ့်အဲ့တော့ကျွန်တော်တို့အတွက်ဒီကပို့ပြီးတော့ဝမ်မီဝကန်လည်းဖြစ်တယ်အဲဘာသာစကားရလည်းအဆင်ပြေတယ်နောက်ဆုံးကစီရရကျွန်တော်စတင်လှူရှားသည့်တိုင်အောင်တော့မှကျွန်တော်ထိုင်းရှိတယ်ဂရင်းဂရာပြည်နယ်ဆိုဂရင်းနီပြည်နယ်ရှိတယ်ရှမ်းတောင်ရှိတယ်အဓိကအရေးကြီးတဲ့နေပြည်တော်ဆိုတဲ့မေဒီ critical ground ညာရှိတယ်ဆိုတော့ကျွန်တော်သာနေပြည်တော်မှာစီရရတေချာစစ်စနားဆူခွဲပြီးတော့ကျန်တဲ့တိုင်းသားအလုံးနဲ့ဟန်ချင်းကြီးချိတ်တွဲပြီးတော့တာဝန်ထမ်းဆောင်နိုင်စွမ်းရှိလာတဲ့ဒီနေ့ကျရင်ကျွန်တော်ဒီနေပြည်တော်ရဲ့အနည်းဆုံးနေရာကစတင်လှူရှားမယ်ဆိုတော့ရည်ရွယ်ချက်နဲ့ဒီနေရာမှာစပြီးလှူရှားတာဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ဘုန်းကြီးမျိုးစင်ရဲ့သူရဲ့ဒီတော်လန်ရေးထဲမှာပါဝင်လာတဲ့အခြေအနေလေးပြောပြတာဖြစ်ပါတယ်နော်ရမယ်အားဖို့ကောင်းပါတယ်နော်လေးစားဖို့လည်းကောင်းပါတယ်အခုဆိုလည်းတကယ်ပေါ့နော်ဒီထောက်ပို့လုပ်ငန်းတွေဒါမကောက်ဘောနော်စီယုံရေးလုပ်ငန်းအစုံပေါ့နော်အစုံလုံးနဲ့တွေ့ရတယ်ပေါ့နော်တော်တော်လေးကိုလေးစားဖို့ကောင်းပါတယ်နော်ကြောင်းဆောက်တာတွေတွေ့ရတယ်ပေါ့နော်အခုဆိုလည်းသူဒီဖက်ပြောင်းလာတဲ့လူတွေကိုစုပေါင်းပြီးမှပေါ့နော်စကားဆောက်တော်လာမဲ့တက်တီထောင်နေတယ်လို့သတင်းကြရတယ်ပေါ့နော်အရန်ပဲကောင်းပါတယ်နော်အဲ့တော့ဒါတွေလည်းအမြန်ဆုံးအောင်မြင်ပါစေလို့ပြောရင်းနဲ့ဒီညဗီဒီယိုလေးကဒီလောက်ပါပဲเนาะစာဆုံးကြည့်ပြည့်သူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူကျန်းမာခြင်းနဲ့ပြည့်စုံကြပါစေဒီစစ်ကပ်ဘေးကြီးကနေလွတ်မြောက်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ